ဈေးကွက်စီမံခန့်ခွဲမှုတာဝန်တွေပေါ့နော်အင်္ဂလိပ်လိုဆိုရင် marketing management test တွေမှာဘာတွေပါတော့ဆိုတာကိုကျွန်တော်ကြည့်ကြည့်အောင်အရင်ဆုံးဒီ marketing strategy တွေအရင်ဆုံး develop လုပ်ရမယ်ဟုတ်တယ်နော် marketing strategy ဆိုတော့ဘယ်ပုံမှာအခြေခံပါတော့ဆိုတော့ငါပြောတယ် marketing mix 4B ပုံအခြေခံမယ် STP ဆိုတဲ့ဈေးကွက် segmentation targeting position ပုံမှာအခြေခံမယ်အဲ့ဒီတော့ marketing environment နေပေါ်မှာအခြေခံရမယ်ပေါ့နော်အဲ့ WE marketing strategy အဲ့ဒါပြီးရင် marketing insight ကိုကြချဖမ်းရမယ်ပေါ့နော်ဆိုတော့ဈေးကွက် market analysis ပေါ့ဈေးကွက်မှာဈေးကွက်ရဲ့ဈေးကွက်ရဲ့သဘောထားအမြင်တွေသိအောင်မှတ်တမ်းယူနိုင်ရမယ်အဲ့တော့ customer တွေနဲ့ communicate လုပ်နိုင်ရမယ်เนาะ communicate လုပ်ရမယ်တာဝန်တွေလုပ်ရမယ်အဲ့ခုက bearing strong brand ဟုတ်တယ်เนาะ marketing ရဲ့ရည်ရှိရည်မှန်းချက်တစ်ခုဖြစ်တယ်ကိုယ့်ရဲ့ brand ကို strong ဖြစ်အောင်လုပ်ရမယ်ဘာလို့လဲဆိုတော့ product တစ်ခုချင်းစီကြီးညာရဲ့အဲ့ဒီကနေ brand မှာကပ်ပြီးပါလာရမယ်ဟုတ်တယ်เนาะ brand ကအမြင့်မားဆုံးဖြစ်ရမယ် product ဆိုတာ brand ရဲ့အသေးငယ်တဲ့အစိတ်ပိုင်းတစ်ခုပဲဒါပေမဲ့လည်း brand ကောင်းနေလို့ပစ္စည်းကရောင်းရတာနောက်မှာproduct အရင်ရောင်းအောင်ပါပစံရမှာလေပစံရမှာ marketing ထက်လို့ marketing ထက်လို့နဲ့ brand ကြီးမှာအဲ့တော့ဗောနော်သူအပြန်လန်ကြိုးတရားမှုရှိတယ်ဘာလို့လဲဆိုတော့ product မှာတဲ့ကကို brand ကိုတစ်ခါတည်းသွားပြီးတော့တိစောက်ထားရမယ်အဲ့တော့ market ထဲမှာကိုက offer လုပ်ရင်းနဲ့ပုံဖော်ထားရမယ်ဗောနော်ဈေးကွက်ကိုကိုလိုချင်တဲ့ပုံစံရအောင်ကိုရဲ့ offering ကောင်းကောင်းနဲ့ဖန်တီးနိုင်ရမယ် shaping လုပ်နိုင်ရမယ်နောက်ကိုဘန်ကိုဖန်တီးပြထားတဲ့ offering ကို value တင်ပြီးတော့ delivery လုပ်ရမယ်အဲ့ဒီကလေ marketing management ရဲ့တာဝန်တွေပဲဗောနော်အဲ့ဒါက communicating value ဒီ value ကို customer တွေရောက်အောင် communicate လုပ်နိုင်ရမယ်။နောက်ဆုံးကတော့ဒီ community marketing ရဲ့အဓိကအနှစ်သာရတော့ကိုယ့်ရဲ့ company ငွေကြေး finance အောက်မသွားအောင် revenue ရောင်းရတွေကျမသွားအောင်အမြတ်တွေအများကြီးကျန်အောင် long term growth ဟုတ်နော်ရေရှည်ကြီးထွားတဲ့လောက်အောင်လုပ်ပေးရမှာ marketing ရဲ့တာဝန်။အဲ့ long term growth ဖြစ်အောင်ဘာကောင်းနေလို့လို့ဆိုတော့very strong brand ဖြစ်နေလို့ brand ကောင်းနေလို့ဆိုရင် product ကဘာထုတ်ထုတ်ရောင်းနေရမှာပဲဟဲ့နော်ဒါတွေကကျွန်တော်တို့ marketing ရဲ့ marketing management ရဲ့အဓိက test တွေပေါ့နော် test တွေဒီကရဲ့ marketing strategy တွေပုံဖော်နိုင်ရမယ်နော် offer လုပ်နိုင်ရမယ်နောက် fundi ရတဲ့ value တွေကို deliver လုပ်နိုင်ရမယ်တကယ်လို့လက်ထက်ရအောင် consumer ရဲ့လက်ထက်ရအောင် communicate လည်းလုပ်နိုင်ရမယ်ဒီကရည်ရှိရည်မှန်းချက်အနေနဲ့brand ကိုကောင်းခိုင်ခံကောင်းမွန်အောင်တည်ဆောက်နိုင်ရမယ်ကိုယ့်ရဲ့ company business လုပ်ငန်းကြီးကိုပို့ပြီးတော့တနည်းတစ်ခြားကြီးထွားလာအောင် long term growth ဖြစ်အောင်ဖန်တီးနိုင်ရမယ်အဲ့ဒါ marketing ရဲ့အဓိကတာဝန်တွေပေါ့နော်